High Ram မှာအခုထိကျန်နေတဲ့ကျူးရှင်လေးကို nerf ပြီး Rebam ထားပြီးမဲ့တိတ်မကျန်သေးတဲ့ Eudora ကို buff ထားတဲ့ Advanced Server Update Patch အသစ်မင်္ဂလာပါပရိသတ်ကြီးတို့ရေ Fighter တွေကိုပြင်လို့ဝသွားတဲ့မွန်တွန်းတစ်ကောင်တော့အခု Mage တွေဘက်ကိုပြန်လှည့်လာပြန်ပါပြီဒီ Update Patch မှာရောဘယ်ကောင်တွေကိုဘယ်လိုပြောင်းလဲထားလဲဆိုတာကြည့်ရအောင်ပါပထမဆုံးကတော့ကျူးရှင်လေးရဲ့ passive ဖြစ်တဲ့ mana ပြန်တက်တဲ့နှုန်းကို300ခိုင်နှုန်းကနေပြီးတော့400ခိုင်နှုန်းအထိအနည်းငယ်တင်ထားပေးပါတယ်ဒါပေမဲ့ကျူးရှင်ရဲ့အသက်လို့ပြောရမယ့်စကေးတူးမီလုံးဖွင့်တဲ့အခါကုန်တဲ့ mana ပမာဏကိုတော့45ကနေ85အထိတောင်မှတင်ထားလိုက်ပါတယ်ဆိုတော့ကျူးရှင်လေးက mana ကုန်သွားရင်အရင်ထက်အနည်းငယ်မြန်ပြီးတော့ပြန်တက်လာပေမဲ့စကေးတူးမီရင်ကတော့ mana မလောက်တော့တာမျိုးကြောင့်မလို့အရင်လိုအကြာကြီးဖွင့်လို့ရမှာမဟုတ်ပါဘူး mana item လေးတွေရွေးဝယ်ဖို့အတွက်လိုလာတော့မှာပါဒုတိယတစ်ကောင်ကတော့ Eudora ကိုကျတော့ share buff ထားပေးတာပါ Eudora ရဲ့ passive effect ဖြစ်တဲ့ Super Conductor effect ကအချိန်ခဏလေးပဲရတယ်ဆိုလို့ passive effect ပွင့်နေမဲ့ကြာချိန်ကိုငကို3စက္ကန့်ကနေအခု5စက္ကန့်အထိသုံးလို့ရအောင်ပြင်ထားပေးလိုက်ပါတယ်လက်မတွက်တဲ့ Mage player တွေအတွက်တော့ Eudora ရဲ့ passive ကို AACC သုံးလို့ရသွားမှာပါဒါတွေမကသေးပါဘူး skill 1ကိုလည်း buff ထားပေးပါသေးတယ်အရင်က skill 1ရဲ့ delay damage နဲ့ enemy ကိုထိအောင်ပေးရင် skill 1ကို cooldown 1.5 စက္ကန့်အထိ short ပေးတာကိုအခု skill 1 cooldown ရဲ့တဝက်အထိတောင်မှ short သွားအောင်ပြင်ထားပေးလိုက်ပါတယ်။ Eudora ရဲ့ skill 1 cooldown ကလည်းအရင်လောက်ကြောင်စောင့်ရမှာမဟုတ်တော့ပါဘူး။နောက်ထပ်ပြင်ထားတာကတော့ Gaja Rebam ကြီးတွေက ultimate ထဲကနေ enemy တွေထွက်ပြေးလို့ရတာတွေလေးပေါ်ပြန်ရင် control မမိတာတွေစတဲ့ bug တွေများနေတာကြောင့် Gaja ကြီးကိုပြန်သိမ်းထားလိုက်ပါတယ်။ Gaja ကိုအခု advanced server မှာကင်လို့မရသေးပါဘူး။ Stoke တစ်ကောင်ပြင်ပြီးထားတာက Odatရဲ့ ultimate ကြီးကလမ်းလျှောက်လို့ရအောင်ပြင်ထားပေးလိုက်တာမှတ်မိကြမယ်ထင်ပါတယ်။ဒါကိုပြင်ကားစားရုံးကနည်းနည်းလေးပဲရွေးလို့ရခဲ့တာပါ။ဒါကဘာလို့လဲဆိုရင် ultimate ဖွင့်တဲ့အချိန်မှာ movement speed ကို90ရာခိုင်နှုန်းစလိုးပြီးတော့ရွှေ့လို့ရအောင်လုပ်ခဲ့တာပါ။ဒါကိုအခုမူလားထက်20ရာခိုင်နှုန်းပဲစလိုးတော့အောင်လုပ်ထားလိုက်ပါပြီ။ပြောရရင် Odat ultimate ကြီးကအရင်ထက်မြန်ရွှေ့လို့ရတော့မှာဖြစ်ပါတယ်။ဒါပေမဲ့ ultimate ဖွင့်ရင်ခုံလို့ရတဲ့ blink effect ကိုတော့ဖြတ်ထားလိုက်ပါတယ်။နောက်ပြီး Odat ရဲ့ skill 1က enemy ကိုပေးမဲ့ slow effect ကိုလည်း30ရာခိုင်နှုန်းကနေပြီးတော့40ရာခိုင်နှုန်းအထိတောင်တင်ထားလိုက်ပါတယ်။ Odat skill 1နဲ့ထိရင်အရင်ငါထက်ပိုနှီးနေတော့မှာပါ။ငါးကောင်မြောက်ပြင်ထားတာကတော့ Rebam Marsha ကြီးကလည်းမကြမ်းသေးဘူးဆိုလို့ထပ်ပြီးတော့ buff ပေးထားလိုက်ပြန်ပါတယ်။ Marsha ရဲ့ passive ကိုပထမ Rebam နှုန်းကလိုမျိုးပတ်လေလှည့်ကုတ်စီရမလို့တော့အောင်ပြင်ထားပေးတာပါ။အခု passive ကတော့ skill တစ်ခုခုနဲ့ damage ပေးတဲ့အခါမှာ passive မှပေါ်လာပြီးတာနဲ့ attack speed ပါတဲ့ basic attack ကို3ချက်အထိကုတ်မှာဖြစ်ပါတယ်။ဒီ passive ပွင့်မှုကတော့ skill damage နဲ့ enemy ကိုထိအောင်ရိုက်ရမှာပါ basic attack နဲ့ပဲရိုက်မယ်ဆိုရင်တော့သွေးပြန်တက်ယုံပဲရမယ် passive ပဲပွင့်မှာပါ passive ပွင့်မှုကအရင်လိုပတ်မကုတ်ရတာနဲ့တည်းမဲ့အတော်လေးအဆင်ပြေနေပါပြီဒီနေ့ update patch မှာနောက်ဆုံးပြင်ထားတာက new hero Hirara ရဲ့ minion တွေပေါ်တက်ရောက်တဲ့ passive damage ကအရင်က hero level ရဲ့3ဆအထိ damage ထွက်တာကိုအခု4ဆအထိထွက်အောင်တင်ထားပေးပါတယ်နောက်ပြီး skill 1ရဲ့ cooldown က early game မှာ 8.5 စက္ကန့်အထိကြာခဲ့တာကိုအခု 9.8 စက္ကန့်ပဲကြာအောင် short ထားပါသေးတယ်။ဒါအပြင် skill 2 damage ကိုလည်းပဲ late game မှာ265ကနေ290အထိမတိမတာလေးတိုးထားပေးသေးတာပါ။ skill နှစ်ကွက်ပဲကျန်တော့တဲ့ Hirara လေးကိုလည်းကြောင်းနေမရအောင်ထိန်းပြီးတော့ buff ပေးနေတဲ့သဘောမျိုးပါပဲ။ကဲဒီနေ့အတွက် update patch recap လေးကတော့ဒီလောက်ပါပဲ။အဆုံးထိကြည့်ရှုပေးလို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။